ဆရာမောင်တော်ကရေးသားသောဟာသဝိတုဖြစ်သည်ပင်မဲ့တောက်ဘယ်တော်များမှရန်ကုန်ပြောင်းမယ်မသိပါဘူးရေးတက်ချိန်ဖြစ်သည်လျောက်ပင်လေပြင်းမှရေးသူသည်မြိတ်ကျွန်းစုအလုံးဤကမ်းခြေတစ်ချက်ကိုပုတ်သက်တိုက်ခိုက်ပြီးအရှိန်ခက်ပြင်းပြင်းဖြင့်စစ်တောင်းမြက်ဖက်စီသို့စီးနေသည်ရေးတက်တွင်ရွက်ဖွင့်၍လိုက်ပါလာရသောကတုတံပံတို့မှကြည်ဝင်းတစ်လျှောက်အညောက်ပေါက်နေတော်သည်ခါဝေးဝေး၌ကမြိတ်ကျွန်းစုအပါဝင်ကျွန်းအချို့ကိုခက်ရည်ရည်များသာမြင်နိုင်၏ရေရောင်ပြန်ဟက်လျက်ရှိသည့်ဖြင့်နေရောင်မှာမျက်စိကျဉ်ဆက်လက်အောင်အကြည့်ရခလာသည်ရင်းတို့အပြန်အလှန်မှန်ထိုးလျက်ရှိသောနေရောင်အောင်နှင့်ရေပြင်ထက်ဝဲပြည်တော်စုမြန်မာနိုင်ငံတော်၏စည်ရည်ရင်အင်းလာတင်မောသည်မလုံမရက်ကြောက်ချရန်နာလျက်ရှိ၏အင်းလာတင်မော၏ရာဘက်၌ကပွေလင်းသောပင်လေပင်ရှိ၍ဝဲဘက်တွင်တင်းနှင်းသာရီကံယုတံမျိုးကြီးတစ်မျိုးရှိသည်တင်မောနှင့်ကမ်းခြေမှာဂိုက်300ကျော်များကွာခြား၏တင်မောကုန်းဘက်ကျမ်းပင်တစ်လျှောက်မှာနေအရှိန်ချောင်းချိမချရဲအောင်ပူလောင်လာပြီသည်တင်မောလေပိုင်းပဲ့စင်ထက်ကျိုးများဖြင့်စိုက်ထားသောရွက်ပြင်းရိပ်အဝဲတာဝန်ကျရဲဘော်တို့ကိုတွေ့ရမည်ဖြစ်သည်ပင်ကိုအယောင်ပြက်နေသောဘောင်းမီပြာရှည်နှင့်အထက်ပိုင်းဗလာကျင်းထားသောရဲဘော်၏ကိုမောင်ချွေစီများဖြင့်ပြောင်းလဲနေသည်ခါတွင်စစ်သုံး6လုံးပြူအကြီးစားတစ်လက်ထည့်ထားသည့်ပတ်ထူအိမ်မှာကပတ်ကိုနေဆောင်နေသည့်အထိရီးလီခိုလျက်ရှိသည်လယ်ပင်တွင်အချက်ပေးဝီစီငယ်တစ်ခုစွဲကြိုကဲ့သို့ဆင်မြန်းထားသည်ထို့အထက်တွင်တပံထက်၍မှန်ပြောင်းအကြီးစားတစ်ခုတည်ရေချိုးဖြင့်ချိတ်ဆွဲထားသည်တာဝန်ကျရဲဘော်မှာရဲဘော်လှရွှေဖြစ်သည်ရဲဘော်လှရွှေသည်ယနေ့တာဝန်ကျနေ့ဖြစ်သည့်ဖြစ်နေခင်73နာရီမှ14နာရီတနာရီမှ2နာရီထိကင်းဆောင်တာဝန်ကျဖြစ်သည်ရဲဘော်လှရွှေသည်ပင်လေဘက်စီသို့မှန်ပြောင်းဖြင့်တစ်ချက်မျှဝေရမ်းလိုက်ပြီးနောက်မှန်ပြောင်းကိုမျက်စိအစုံမှခွာလျက်အထက်ပါတိုင်းတောက်တစ်ချက်ခောက်လိုက်ရင်တောက်ဘယ်တော်များမှရန်ကုန်ပြန်ရမယ်မသိပါဘူးဟုချူဇံပေါင်ညီးလိုက်ချင်တာဖြစ်ပေသည်သူညီးမီဆိုရင်လည်းညီးလောက်ပါပြီဤမြို့သူစည်ရင်အင်းလာလာရောက်၍ကြောက်ချရန်နာနေသည်မှာပင်တနင်္ဂနွေ3ဘတ်နီးပါးမြောက်ရှိခဲ့ပြီဖြစ်၏လွန်ခဲ့သော3ဘတ်ခန့်ကဆိုရင်တင်းမောသည်ရန်ကုန်ရေတက်စိတ်ကမ်း၌ရှိ၏ထိုရက်ကရဲဘော်လှရွှေသည်ကန်တက်ခွင့်9ရက်အားဖြစ်သည့်လျောက်အစမ်းကုန်စင်တနေသည်နေလေအလုတ်သိပြီးနောက်ကြပြကြရရီချူသည်တင်တာရဲတွင်နောက်ဆုံးကျန်သေးသောအဖြူဆုံးစွစ်စုံကိုစမတ်ချက်ကြောင့်ခောက်ယူးမကြည်စရန်မနေကြီးတတိထားပြီးဝသည်ရှူဖနက်ကိုအယောင်တဖိတ်ဖိတ်တောက်အောင်ပုတ်တက်ရင်းကအပြင်ထွက်လင်းသွာလာပြီးစီစဉ်ကိုစိတ်ကူးရေးဆွဲနေမိသည်နားအစုံကလည်းရှူအားလက်ခွင့်ရရဲပေါ်များတန်းစီဟုဝီစီမှုတ်ခေါ်မိတာဝန်ကြောင့်ရဲပေါ်၏အတန်ကိုဆွင့်လျက်ရှိသည်သို့သောမျောလေနေသောရဲဘော်ဤဝီစီတန်ကတော့မပေါ်လာအခန်းတကားပေါက်တွင်ပက်ပြေပြေနိုင်လာသောပဲ့နေမှုအောင်ပါဤမျက်နှာကြီးသာတရေချောက်သလိုထွက်ပြူလာလျက်ဟေးရဲဘော်ရင်ဘသူမှအပြင်မထွက်ရသေးဘူးဟေးဒီကနေ့ညနေတင်းမောအရေးကြီးထွက်ရလိမ့်မယ်အခုပင်ကောက်ကိုဘုံမူကခေါ်ပြီးပြောလိုက်တယ်ဟာအခန်းတွင်ရှိရဲဘော်များဤတစ်ဆက်အလုံးမှာတိုင်မင်မခေါ်ရဘဲဗျိုင်းတူထွက်သွားကြသည်ပြင်းစင်ချေတနေကြသူအားလုံးမှာစိတ်တည်တည်သွားကြတော့ဤတာဝန်ကျရဲဘော်ချူရမှုဟေးကောင်းတဲ့ဟိဟုဝိုင်းအော်ကြသည်ရဲဘော်လှရွှေသည်ဖနိုင်တနေသည့်ဘရုကိုကြောင်တဲ့သူစိတ်ဆိုးသွားပောက်ပြစ်လိုက်ပြီးနောက်မင်းမေကလောကောင်းရမလားကွတို့ဒီကနေ့အော့ဖ်ရတဲ့နေမှာရွေးထွာသလားချီးတယ်မှာပဲဒါတက်နေပါဦးပီအိုဘယ်ဘိုးတဲ့လားဗျဒါတော့ငါလည်းမသိဘူးမြို့ကိုတောင်ကျန်းသူတွေဝင်စီးမယ်ဆိုလိုလားပဲအခုကြကြင်စီထက်ရေးဖြီးပြီးရန်တော့ထက်တင်ပြီးထွက်ရမယ်ပြောတာပဲဒီပြင်တင်မော်တွေရှိသားပဲဗျာကျုပ်တို့အရင်တစ်ခေါက်ကလည်းနှစ်လကျော်ကြာခဲ့တယ်အခုပြန်ရောက်လာတာမှဆယ်ရက်မပြည့်သေးဘူးဒီပြင်တင်မော်တွေလွတ်ပါလားဒါကတော့မင်းပါသွားပြောကြည့်ငါလည်းမင်းလိုအိမ်ပြန်ချင်တဲ့လူကြီးပဲစိတ်ကမ်းပါရှိတဲ့တင်မော်တွေကလည်းဆက်ပြက်နေရတဲ့ဟိုဟာဒီဟာပြက်နေတာကြီးပဲရဲဘော်လှရွှေရမှုအခဲမကြေနိုင်သေးပဲအကွက်ပဲဗျအကွက်ပဲတက်တက်အကွက်လိုက်နေကြတာဟု
ဒေါ်လိုက်မှန်ပါအွန်လိုင်းမျိုးတို့သည်ပယ်နေမှုအောင်ဘကကုန်းဘက်ပေါ်တက်ပြီးခြေလမ်းမြောက်ကိုတက်လိုက်ပြီးနောက်ဘာလဲမင်းကမကျင်နေဘူးလားမကျင်နဲ့သမရာကြီးသွားပြောလေကွာမင်းစစ်တီတော်ကျင်ဝဲထိတ်ကစာမျက်နှာမှာရေးထားတာမတွေ့ဘူးလားငါသားများကြီးလာလို့စစ်သေးဝင်ရင်ပြောလိုက်စမ်းပါစစ်တက်ဆိုတာအကွက်သားမှုအောင်လှဲ့နိုင်ရင်သဘောကောင်းတဲ့ယောက်ကမကြီးအိမ်လိုပါပဲဆိုတာမင်းမသိဘူးလားပယ်နေမှုအောင်ပါသည်သဘောကျလာတကယ်သူရေလျက်ကုန်းဘက်ပေါ်တက်သွားသည်အခန်းထဲမှရဲဘော်များကတယောက်တစ်ပေါက်အမျိုးမျိုးစုညံပြောဆိုကြံရည်ခဲတော့ဤယခုတော့ရဲဘော်လှရွှေမှမှန်ပြောင်းလေပင်လွယ်လျက်ဤဒေသတွင်ကင်းဆောက်တောင်းဝန်ကြနေသည်သုံးဘက်များကြားခဲ့ပြီမြို့ကိုနေစီမီညတိုင်းပြီးတကယ်ကဲဟိတ်လုံးထုံနေသောမောင်တောင်းချမ်းတို့မှာအင်းလာဆက်ရောက်လာရင်းပင်တည့်ရွက်ချောက်လေးတိုက်တကယ်သူမြို့ပဝင်းချင်မှလွင့်စင်ထွက်ခွာသွားကြသည့်တိုင်အောင်အင်းလာတင်းမောမှာအချီနေရရန်ကုန်အိမ်မပြောင်းရသည်ပဲအချီနေရရန်ကုန်မပြောင်းရသည်ပဲမျိုးဆောင်တော်ဝင်ကိုထမ်းရွက်နေရသည်တနေပြီလေတနေ့ရန်ကုန်မှထွက်လာမိအစာထိုးတင်မောအောင်စောင့်မျှော်မိကြသည်သို့တော်တင်မောမဆူထားလာလဲမိတရင်အစနာပေမကြသည့်ခါစိတ်ပြက်လာကြတော့သည်လာရွှေကမူသူများတက်ပူ၍စိတ်ပြဲမိသည်တင်မောထွက်မိနေကတကယ်ကြက်ကောင်းအချိန်ခါဖြစ်သည်ထိုနေ့ကသူ့ခေါ်မိတ်မြင်းနဲ့သူသည်ရုပ်ရှင်ကြည့်ရန်ချိန်ထားခဲ့သည်မဟုတ်ပါလောမြေကိုဂရီးပြက်ခယုံများမကောက်နှုတ်ဆက်ချိန်ပင်များပဲထွက်ခရသည်ကိုသူလုံးဝစိတ်မကောင်းဖြစ်နေမိသည်ရေပေါ်လှရှိသည့်မှန်ပြောင်းကိုမျက်စီစီသို့ပြန်လဲမလိုက်ပြီးနောက်မျိုးဘက်ကန်းစီသို့တစ်ချက်မြောက်ခတ်တက်တွက်ဝဲမယာဝီယံအကဲခတ်ကြည့်လိုက်သည်ထို့နောက်ယာမဝဲဘက်သို့တဖြည်းဖြည်းပြန်ယူရင်းပိုက်စိတ်တိုက်အကဲခတ်ကြည့်ရှုသည်တနည်းအားတွင်သူမှန်ပြောင်းသည်တုံငနေရက်သွားသည်ထိုနေရာ၌မှန်ပြောင်းသည်စကန့်အတော်ကြာပင်ရက်လျက်ရှိသေးသည်လှရွှေဤပါစက်မှာအလိုလျောက်ပွင့်ဟလာပြီးနောက်ဟာအမလီအမလီပြောင်းတော့အာမေရိတ်တံမှာချုပ်တီးပြရထွက်ပေါ်လာသည်မှန်ပြောင်းကိုခိတအနာပေး၍ဖိုလိုက်နေသောရင်ုံကိုလည်းလက်နှင့်ဖိထားလိုက်ရသေးသည်ပေဒီ၌ထမင်းလုံးစီနေသောဆက်ပက်တသာတတဆခင်မောင်ခေါ်တေမောရှိရဲဝအများကြီးအလိုအဖြစ်ဝူဝါခင်မောင်မှာဘိန်းလန့်လို့သောဘိန်းစားကဲ့သို့ထားထိုင်ပြီးဘာလဲလာရွှေဘာဖြစ်တာလဲဟုတန်ပြာဇုံးကြီးဖြစ်မေးတော့ဤတတဆခင်မောင်မှာဝူဝါဟုထူးခြားသည့်ဘွယ်နေလောက်အောင်စကားပြော၌အာပေါင်းအာရင်တန်တန်နှင့်တန်ပြာဇုံးကြီးခွဲလောက်အောင်ပြောတတ်သူဖြစ်သည်ဖြစ်အရာရှိနေရဲဘော်အလုံးကပါအောချာရသူဖြစ်၏။ဦးဒီမူဖြစ်သူဘုံမူကိုယ်တိုင်ကပင်ညဆယ်နာရီကျော်လင်ဝူဝါစကားမပြောရဟုစပယ်ရှယ်အမိတ်ထုတ်ဆင်ထားသူဖြစ်သည်။သူတူတူလီပြောရင်ပင်တင်မော်တစင်းလုံးအိမ်မရတော့တော်ရာဆွေသားဟစ်တလုံးကဲ့သို့အာကောင်နေ၌လော့စပီကာပါသူဖြစ်သည်။ဟေးကြံမန်းကိုင်းဘာဖြစ်နေရလဲကွာ။ဝါကထက်စင်မိလိုက်သည်ဤတွင်လဲကြံပန်းခိုင်းဟူသောအမည်မှာလှရွှေဤအနုထအမည်တည်လှရွှေမှာမဟုတ်ကဟုတ်ကလန်ကျုပ်ဓိပတိများကိုယုတ်တိရှိအောင်ကြံပန်းဖိရနိုင်၎င်းအပြစ်တစ်စုံတစ်ခုလုတ်ခဲမိလျင်အရာရှိများကိုကြံပန်းဖိရနိုင်၎င်းပါရဂူမြောက်သူတဦးဖြစ်သောကြောင့်ရဲဘော်များကကြံပန်းခိုင်လှရွှေဟူသောအနုထနာမည်ကိုတွင်စေခြင်းဖြစ်၏လာလာဒီမှာလာကြည့်စမ်းပါဘာလဲလှရွှေရမင်းဟာအလန်တကြားဝူဝါခမောင်ကဘုမတိဘာမတိညီးလိုက်ရင်လှရွှေထံမှမှန်မြန်းကိုစူလိုက်သည်ခမယာဟိုတိုက်ခေါမိုနီနီကိုတွေ့ရလားအေးလေအဲ့ဒါစေးယုံပဲမင်းမသိဘူးလားအဲ့ဒီစေးယုံနဲ့ကလေးရဲ့ဘေဘန္နာကတိုက်ပူလေမြင်သလားအဲ့ဒါဆီယာမာရီအဲ့ဒါဆီယာမာရီနီတဲ့တိုက်ခန်းနေပေါ့ကွာဘေဘက်အစွန်ဆုံးအပေါ်တဲ့ဗရင်ပုံမှာကြည့်ဝါခင်မောင်ဒီမှန်မြောင်းကိုမျက်စိ၌တက်လိုက်ပြီးညုံပြရသူကြည်လိုက်သည့်တမှုဟုံးနိုင်ဝူဝါဤတကူလုံးမှာဆက်ပြင်းစဲဓာတ်လိုက်သွားသူကဲ့သို့တုံခါသွားတော့သည်အမလီမြင့်မြင့်ထေမြင့်မြင့်ထေ
မုံပါနဲ့မရဲကတာခြေပြမမီးဟမေးမြာကြီးချစ်ဖေးဖေးမှတပေါင်နဲ့ပေါ်လာတာလဲဒါဟုတ်ဘိုင်းပြီမလဲဟေးဒါမှဗမာမိုရိုးကွာမာရီလိုမိုရိုးနေမှာပဲကဲတော်တော့ဗျာကျုပ်မမြောင်းပေးညီပေါင်းကွာမင်းကလဲဘာလို့နေရမှာလဲဗျဒါကျုပ်ဂျူတီချင်းပဲအေးဒါပြရော့ငါအောက်မှာမှန်မြောင်းတက်လက်တွားယူကြည့်အောင်မယ်ဟူဝါဆင်းသွားပြီနောက်လာရှိသည်ရှူဝင်းကိုတယောက်ထဲမျက်စိအရသာခံတော့သည်တကယ်မာရီလင်မွေရောပါပဲဝူဝါပြောတကယ်တို့ပဒင်းပေါက်မှာဆီယာမတို့ရိတ်တာမှာပဒင်းပေါက်ဖြစ်သည်ထို့ပြင်တဝရေချိုးကမ်းမှာပဒင်းပေါက်လည်းဖြစ်သေးသည်ထို့နောက်တပန်ပဒင်းပေါက်မှာခန်းစီလိုက်ကမတက်ရုံသာမကဟာလာဟင်းလင်းပွင့်လျက်ရှိသည်ထို့ဟာလာဟင်းလင်းပဒင်းပေါက်၏အခန်းငယ်တွင်၌ဘလာကျင်းလျက်ရှိသောအမျိုးသမီးမျိုးတဦးသည်အေးအေးလူလူရေချိုးလင်း၏ဤပဓာတာကရခဲလာသာ၏သူမအနေနဲ့လဲစိတ်ချလက်ချချိုးနိုင်ပြီသည်ရေချိုးကမ်းမှမြင်မသောနှစ်ထပ်တိုက်အပေါ်ရက်တွင်ရှိ၏မြစ်ဘက်ကိုကြောခိုင်းထားသည့်လျောက်ဆီယာမရွေရိတ်သားအဆောင်ကိုအချားတောင်းကမ်းမှစိုးမိုးမြင်နိုင်လောက်သောမြင့်မြင့်မားမားအဆောင်လည်းမရှိကန်းဆက်တပင်လည်းမရှိအနည်းဆုံးအရာမှာဂိုက်300ကျော်ခန့်ရေးလဲတွင်ကြောက်ချထားသောအင်းလာတင်မောသာရှိ၏ဆီယာမရိတ်သားမတင်မောစီတို့မျှော်မှန်းလျင်လူကိုပင်တဲကွဲစွာမမြင်ရထို့ကြောင့်စိတ်ချလက်ချရေချိုးတန့်စင်နေခြင်းဖြစ်၏တို့တော်သူတို့မသိသောအချက်ကရဲဘော်လှရွှေ၏လေပင်တွင်တွေ့ထားသောအကြီးကျယ်ပါဝါခွန်အမြောက်90ရှိသောအမေရိကန်ပြည်ဘူရှော့အင်လုံးကုမ္ပဏီလို့မန်ပြောင်းအကောင်စား၏မြင်နိုင်မှုစွမ်းအားဖြင့်ဖြစ်တော်သည်ရဲဘော်လှရှိသည်ဆီယာမ၏ကိုခန္ဓာအလုံးစုံကိုကမထန်စီဖြန့်ရင်းရေချိုးကန်းတကားပေါင်ပေါ်၌တင်ထားသောစက်ပြာကဲစက်ကူပေါ်မှလက်ဟူသောစလုံးကို၎င်းအခြားတောင်သောမှစက်ကူဘူးပေါ်ရှိကိုတက်ဟူသောစလုံးကို၎င်းထင်ရှားစွာမြင်နိုင်ပေသည်ကျံမန်းကင်လာရွှေမောင်းမြင်းမြင်းထီရီချိုးပုံနဲ့မိမြတပေါင်နဲ့ပေါ်လာသည့်ပုံကိုပူရေပြလင်တော်မှမမီနိုင်သည့်ရှုခင်းကိုဝူဝါနဲ့သွားရှေရလုံးမိသည့်အတွက်နောင်သောအခါဝန်နေရလေသည်ချက်ချင်းဆိုသလိုပင်ဝူဝါသည်အောက်ထက်မှရှိသမျှမန်ပြောင်းကြီးနှစ်လက်တလုံးထိုးမန်ပြောင်းတစ်လက်ကိုစုကြုံယူငင်ပြီးအပြေးအလွာတက်လာသည်သူနောက်မှလည်းရဲဘော်များတပြုံကြီးလိုက်ပါလာ၏ခဏအတွင်းမှပင်တင်မောပဲ့စဉ်ထဏလူများပြည့်ကြလာသည်အာကောင်းလာသောမှန်ပြောင်းဝါများမှာတကူတဲသောပဒင်းပေါက်စီတို့တက်တက်မထဲချိန်ထားကြတော့သည်မှန်ပဒင်းမှပြိုရင်မင်းကလည်းဇိမ်ဆွဲပြီးရေချိုးနေသည်တင်မောပဲ့စဉ်ထမရဲဘော်ဒရီမှလည်းမှန်ပြောင်းလေးနဲ့လူ၁၀ယောက်အဝေးမတက်နိုင်အောင်စူးစူးညံ့ညံ့ဖြစ်နေသည်ဦးဝါကတခါတည်းရဲ့ငါနေနော်ဒီတိုက်ဆောက်တဲ့ပရင်ကလေးပရင်ပေါက်ကိုတားတက်ကြည်ကြည်နဲ့နိမ့်နိမ့်ဖောက်ရောပေါ့အားမလို့အားမရဩနေသည်လာရွှေကမျက်စောင်းထိုးကြည့်လိုက်ရင်ဟေးမသားကြီးခမရအတန်းကြီးနဲ့အော်ချေဟစ်ချေလုံမိနေအောင်ခမရဘာအော်ဖီဆာတွေကြလို့မှန်မြောင်းနေတိတ်ထောင်းမယ်အေးကွာတို့စရာတွေကလေဒါမျိုးဆိုသူတို့ကြီးထိုင်းကြည့်နေကြမှာပဲထိုးကိုက်လက်ရှိရေချိုးနေသောမိုးရုံးမှာတန်ဆင်းခြင်းကိစ္စအားလုံးပြီးသောသဖြင့်ထမိန်တထေကိုယင်လျားကမျက်နာတုတ်ပေါ်ဝါချုံထွက်သွားတော့သည်ရေပေါ်အလုံးမှာအာမလို့အမရတက်ပြင်းချမိတော့သည်သို့တော်မကြမီပင်နောက်တရဝင်းလာပြန်၍အလားတူအတုံးတော်ခံပြန်သည်မှန်ပြောင်းခွေဝေမှုကလည်းမညီမညွတ်ဖြစ်ရပြန်၏ဟေးဒါဟိုဟာထက်ပုံနေတယ်ဆရာတကယ်တင်းတင်းမူကိုလုံးကိုပေါက်တိုင်းပဲဟာဒီဟာမှညက်ပတ်တဲ့ဟိရေချိုးတာ2မိနစ်တောင်မကြပါလားဟွန်းဒါမျိုးများတော့တော်တော်လက်ပတ်စော်နံပါပဲအောင်မေကြံမန်းခိုင်းရွနေသာဆိုရတရေများနဲ့သိမ့်မအောင်ထိုးနေကအင်းလာတင်မောရသဝင်တွင်မကြုံဘူးအောင်ထူးဆန်းမှုများဖြစ်ခဲ့သည်ဤရေပေါ်ဆန်လင်းမှာ14နာရီမှ15နာရီထိတာဝန်ကျဖြစ်သည်လျောက်14နာရီတွင်ရေပေါ်လှရွှေအားလဲလေတာဝန်ယူရန်ဖြစ်ဤကာရိုင်းဆိုရင်ရဲဘော်ဆက်လင်းသည်တာဝန်ထမ်းဆောင်ရမည့်အချိန်ထက်အမြဲ10မိနစ်ခန့်နောက်ကျမှရောက်လာတတ်၏
ရဲဘော်ဆန်လေးနဲ့ညတာဝန်ကြလဲလင်ပိုးဆိုးပေသေးသည်တာဝန်ကြလဲချိန်မတိုင်မီငါးမိနစ်ခန့်ကတင်ကြုံနှုတ်ထားသည့်တိုင်အောင်လဝဲနှစ်တောင်မှလက်ရနှစ်တောင်သို့လှည့်ပြောင်းအိတ်နေသည်မှာ15မိနစ်အနည်းဆုံးဖြစ်သည်ယခုမူထူကြလာပြီတာဝန်ကြချိန်မတိုင်မီ15မိနစ်ဆို၍ရဲဘော်ဆန်လင်းသည်တာဝန်ရန်အသည့်ဖြစ်နေ၏ပေါ်ပေါ်ထုခဲ့သည့်အံ့ဘွယ်သူရဲ့အချင်းရမောင်ကရဲဘော်လှရွှေကတာဝန်လွှဲပြောင်းမပေးလိုပဲသူဆက်လက်ထမ်းရွက်မိဟုငင်းဆန်ပေကတ်နေခြင်းပင်ဖြစ်သည်ရဲဘော်ဆက်လင်းကအုတ်ထုတ်ကိုပြင်ဆောင်လိုက်ရင်ဟေးလှရွှေမင်းဂျူတီပြီးပြီကွာပေးစံဝီစီတနက်ကပတ်မှန်ပြောင်းဒီမဲ့ဖိုးဆန်လေးမင်းဘယ်တော့မှအများစောစောလာဘူးလို့လေမင်းမလာခြင်းလည်းနေနိုင်တယ်ငါဆက်လုပ်မယ်ရဲဘော်လှရွှေကမှန်ပြောင်းတဲ့မျက်စီမခွာပဲစင်ချီတက်နေပြန်၏ဟုတ်မှကြံမက်ကနေပြီးမှမင်းရင်ထမင်းဆက်လာတာကွဘိုက်ထဲမှာနွားတရှင်အာလူတခင်းနဲ့စင်းနီရုံတရုံးလောက်ရှိနေပြီဂျူတီဆိုတာတင်ကြွလွှဲရမယ်ပြီးပါမှန်ပြောင်းဤနေရာ၌ရဲဘော်ဆန်လေး၏စကားကိုအနေငယ်ဝိထာရချေဖို့လို၏တက်တွင်း၌အာလူနဲ့အမဲသားမောင်နေစဉ်လိုနေတွေ့နေရသောဟင်းလျာဖြစ်၏ထိုသို့သောအမေသားရင်ကိုချက်ပြုတ်ကြသည့်စေဘူတသားများ၏ပြောင်မြောက်သောလက်ရာကြောင့်အမေသားရင်စလျင်ခုတ်တစ်စူပေါင်းထလိုက်သောစင်းဤတော်မှအတိတ်သားစာများမှစားတော်ရင်တခါတည်းမရွေးနိုင်ပဲဝမ်းတွင်သို့တက်ဆင်းရတော်သည်ထိုကြောင့်ရဲဘော်ဆန်လင်းကရေတက်အမှုထမ်းသက်တံမဏိရှီလာပြီဖြစ်ကြောင်းကိုနွားတရှင်အာလူတခိနှင့်စင်းဤတော်တတော်ကုန်ပြီဟုထုတ်ပေါ်ဟေ့ကျွေးလိုက်ခြင်းပင်ဖြစ်ပေ၏ရေဘော်လာရွှေမောင်မလွဲခြင်းလွဲခြင်းနှင့်တာဝန်လွှဲပြောင်းပေးလိုက်ရလေသည်သို့သောပဲ့ခြင်းပေါ်၌ပင်ပေကက်ထိုင်းနေသည်တော့သည်အကိုနေဗီတွေမပြင်းရအောင်လို့ပြိုလီဒီတည်တင်းတို့ကဗလာခြင်းကာဝဲတွေဖြင့်တယောက်ပြီးတယောက်အတုံးတော်ခံကြသည်၃နာရီလောက်တွင်လူပြက်သွားပြန်သည်ထိုချိန်၌ရေချိုးသူမရှိဖြစ်နေသည်ညနေပိုင်းတွင်တပ်ဖန်16မီတာနှင့်16မီတာတို့မှရေဒီယိုနှင့်မှတ်သားလို့ပြော9နာရီခန့်မှ6နာရီမှောင်ရီပြူးချိန်ထိတစ်မျိုးအတုံးတော်ခံကြပြန်၏ညာပိုင်း၌ကရေချိုးသူရှိတော်လဲပြည်တော်သူလျက်စက်ဓာအားပေးအဖွဲ့ညံဖြစ်မှုကြောင့်ပိုသိမ့်ဖြူလောင်းမီးအောင်တွင်ဘာမှတဲကွဲစွာမမြင်ရတော့ချေနောက်တနေ့နေ့၌ကအေယာတော်ဝင်တိုင်းဟေးနက်ပြမနဲ့9နှစ်မှကဘာကြီးပြက်မယ်ဆိုရင်တော့ငေါ့မနှူးနဲ့ဟေး9နှစ်ခွဲမှထမယ်ဟုကြိမ်းနေရှိသောရဲဘော်ဆန်လင်းမှာနက်နဲ့6နှစ်ထိုးကားပင်ပဲ့စင်ထက်သို့ရောက်နေသည်9နှစ်ခွဲမှစ၍လှပြူပြူတို့မဲယူမဲယီချူကန်ရွေးဝဲကိုစတင်ရှင်ပြန်ကြသည်အမြဲတမ်းအကဲဖြတ်လူကြီးများမှာရဲဘော်ဆန်လင်းကြံပန်းကင်လှရွှေနှင့်ဝူဝါခင်မောင်တို့ဖြစ်သည်ထိုးနေတနေလုံးလေပဲ့စင်ထက်တွင်လူစီသည်သို့သောပဲ့စင်အောက်တိတ်တိတ်ရှိအရာရှိရိတ်သာမှအရာရှိများကရင်းလာပြဘဲကိုတီခွင်ကြီးခွင်မရသည်ဒီမောင်တနာပွေကောင်းလာပါပြီတောင်ထမဲစပွဲတွင်ထိတ်မထိုင်းလျက်ရှိသောစီရည်ချင်းအင်းလာဤဦးစီးမှုဖြစ်သူဘုံမှုမှာထမဲစာပေဆွေးနေသောဗိုက်စီမှတင်းကျက်နေသောဘောင်းမီခြေသီးများကိုလျှော့ရင်းနေရမထာလျက်သူအိတ်ခမ်းဘက်သို့သွားရန်ခြေပြင်လိုက်သည်သူဦးစီးမှုဖြစ်သူဘိုးကြီးထွန်းလင်းသည်တောင့်နေစေရေခွက်ကိုကြပြကတိချလိုက်ရင်ဘိုးမှုကျွန်တော်တခုခွင့်ပြုပါလမ်း၍ခွင့်တောင်းလိုက်သည်အစာကြီးသူတွဲဘက်အရာရှိဘိုးလာဆိုကထမင်းပလုတ်ပလောင်ဝါလျက်သူဒူဦးစီးမှုအောင်အကဲခတ်ကြည့်လိုက်ဘိုးမှုသည်တကားပေါင်း၌စိုက်ငံပြီးဘာလဲဗျာဘိုးထွန်းလင်းကျွန်တော်မနဲ့ပြန်တနင်္ဂနွေနေ့တင်မောကိုကျွန်တော်မနဲ့ပြန်တနင်္ဂနွေနေ့တင်မောကိုအမျိုးသမီးဧည့်သည်နေအောင်တောင်းအောင်လို့တင်မောကြီးခေါ်လာခြင်းတော့ပါအမေကို့လူတဲဟုတ်နေပါလားဘဲဟာတွေလဲဗျဆေးရုံကဆရာမတွေပါဖိုးစုံပဲဘဲချိန်နေရောက်နေကြပြီလဲနစ်ကဲ့လားဆေးရုံဆရာမဆိုတဲ့ဖြစ်ဘုံမှုကလည်းစိတ်ဝင်စားလာဟန်တူရသည်နေတယ်ဆရာတိရမကြသေးပါဘူးအချိန်နေလဲကောင်းပါလေအေးခေါ်ခဲ့ပေါ့ဗျာဆရာမဆိုတော့လက်ထပ်ဖို့တော့အတင်ဆုံးပဲဗျအပြူစုကလည်းကောင်းဘာပဲလုပ်လို့
ဟင်းတော့နောက်ဒါမျိုးမလုပ်ရအောင်တိလားဆိုတဲ့ဗီဂန်ကလေးကလည်းတဲတဝင်းချိုးပဲကျောင်းဆရာမလေးကောင်းတာပဲလုံးဝမနေတာကတော့တယ်လီဖုန်းအော်ပရေတာမတွေပဲဘယ်တော့မှယူပုံများစိတ်မကူးလိနဲ့ဘုံမူကတော့တက်ကာဒီယန်ခက်တီတီနဲ့ရဲစရာပြည့်ရတော့အကျင့်ရှိသူဖြစ်ဒီကိုတီးပြီးဖြစ်ဒီတွင်ဘာပြောလို့လဲဘုံမူတယ်လီဖုန်းအော်ပရေတာမလည်းနှဝင်မချိုးဘူးလားဟုစော်ကြောမိသည်အဲ့ဒါခက်တာဗောဗျသူတို့ကအကျင့်မာနေတော့ဟယ်လိုဟယ်လိုမပြီးသေးဘူးလားမပြီးသေးဘူးလားနဲ့အင်းအကျင့်အကျင့်ဘုံမူကဤသို့မှတ်ချက်ချပြီးသူ့အိတ်ခန်းစီယွန်းသည်ဘိုးထိုးလေးမှခွတ်ထိုးခွတ်လန်ရဲလျက်ကြံရိတ်ခဲ့၏ဘိုးလာသူကထမင်းသည်နှင့်သောသဖြင့်အယိုးလေချောင်းဆိုင်နေသောကြောင်အိုကြီးလိုတက်ခွီးခွီးဖြစ်နေတော်သည်တနင်္ဂနွေနေ့နဲ့တွင်ဘိုးထိုးလင်းသည်နက်နက်စောစောကလေးကတင်ပေါ်မှလှီငယ်ဖြင့်ကမ်းပေါ်တက်သွားသည်ဘိုးထိုးလေးမှရှက်အင်းကြီးဒိုဘီချဘန်ကောက်လုံးကြီးများဖြင့်စမတ်ကြကြရှုထုတ်ထားသည်ဖြင့်တင်ပေါ်မှလေငယ်ပေါ်သို့အတက်တွင်လေကားထဲမှစီးကျူအလေးပြူသောတာဝန်ကျရဲဘော်၏နာဝ၌ပေါင်တာနှင့်ရီမွေးနံများဝင်းဆောင်ခြင်းပင်ခံရသည်သည်ရဲဘော်စိတ်ထဲမှမူအလေတို့ဘူ၏တဲကလေးမသာသောနံပါလာဟုပင်မှတ်ချက်ချလိုက်မိပေသည်စေနာရီကဲ၌ဘိုးထွန်းလင်းတင်ပေါ်သို့ပြန်လာသည်တင်မောပေါ်မှာကြည်နေရောက်သောရဲဘော်များမှလေငယ်ပေါ်၌ဘိုးထွန်းလင်းလှော့ခတ်သူရဲဘော်နှင့်လေဦးတွင်တရံတူးနှစ်ခုမြင်ကြရပြန်သည်ထိုတရံတူးနှစ်ခုသည်ပင်မဲနှလုံးဖြစ်သည်နောက်တနည်းဆိုသောပင်မဲပလင်းအချိုးတရံမျိုးဖြင့်ရဲရဲရိုးရိုးချောလာသောအမျိုးသမီးနှစ်ဦးဖြစ်၏တင်မောပေါ်မှာမှန်ပြောင်းများကိုအချိန်မီဟွက်လိုက်ကြ၍ခတ်တီတီပင်ရဲဘော်များ၏မျက်လုံးဆုံမှတင်မောသူစိုက်ကလာသည့်လေငယ်ကိုအာယုံပြုတ်နေကြသည်လေကပ်ပြီးနောက်တင်မောပေါ်မှာအသင့်ချထားသောလေကားပေါ်သို့တငယ်မာကြီးများကတက်ရန်ကြိုးစား၏လေကားမှာအနေငယ်မြင်နေသောကြောင့်တငယ်မာကြီးများဖို့အတက်ရခံနေပြန်သည်ဘိုးထိုးလေးမှာတငယ်မာကြီးများဤဤပဲ့ပဲ့တင်းစုံကြီးကိုပင်ပခုံးနဲ့ဝင်ထမ်းပြီးကူညီတင်ပေးရမည်လားဟုအောင်းမေ့နေမိ၏သို့သောသူ့ထက်အကဲမသည့်ဘိုးလာဆိုကတင်းမောထမနေ၍တငယ်မာကြီးများ၏ဖောင်းဖောင်းဤလက်ကလေးကိုလက်ကဝဲမှအသာခံ၍ကုညီမတင်ပြလိုက်မှုကြောင့်တင်းမောထသို့ချောချောမောပေါ်ပင်ရောက်ကြတော့သည်ဘိုးထွန်းလင်းကတငယ်မာကြီးများကိုထုံးစံတိုင်းဘုံမှုနှင့်၎င်းဘိုးလာဆိုနှင့်၎င်းမိတ်ဆက်ပေးသည်ဟုတ်ကဲ့တိရတာဝမ်းသာပါလေဟေးဟေးဝမ်းသာပါလေဝမ်းသာပါလေဟူသောစကားချီးများပြီး၌ဘုံမှုကပင်အလိုက်တည်သွားဖြစ်ကဲဘိုးထွန်းလေးဆီယမဒေါ်မာကြီးတို့ကိုတင်မောပေါ်ရှောက်ပြလိုက်ပါအောင်လေနောက်ပြီးမှအေကမ်းမှာလိမ်မော်ကြီးတောက်ကြတာပေါ့ဒါထက်ဒီကဆီယမနာမည်ဘသူကျွန်တော်ကလေမိတက်လိုက်တာလို့ရောဟေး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 ကျမနာမည်ခင်တင်ထွားနုလို့ခေါ်ရတယ်ဟေးဟေးတငယ်မာကြီးကချစ်စရာကောင်းလောက်အောင်ပြုံးရည်လေးပြန်ပြုတ်ဤဩဩကဲကဲရှောက်ကြည့်ကြပါအောင်လေဘိုးထွန်းလင်းကရှေ့ဆောင်လျက်တင်မောအနံပြားကုန်းဘက်ပေါ်လျှောက်ပြ၏တငယ်မာကြီးများမှမကုတ်ဒီယိုကလေးတငယ်မာကြီးများကမကုတ်ဒီယိုကလေးနောက်ကတလုံလုံတည်ရရန်ဖြင့်လိုက်၍ဘိုးထွန်းလင်းပြောသည်မျှမျက်လုံးကလေးဝိုင်းဝိုင်းဗစက်ကလေးဟောင်းဟောင်းဖြင့်နားထောင်ကြ၏ဘိုးလာစိုးကနောက်တော်ပါမှခါးသားလိုက်၏ဝူဝါကြံပန်းခိုင်နှင့်ရဲဘော်ဆန်လင်းတို့လူတိုက်ကပဲ့စင်ထမာနေ၍ငဲကြ၏တင်မောပေပိုင်းမှာရဲဘော်ချုပ်ကချစ်စရာကြီးပါလားဟိဟုတယောက်ကတူးတူးတိုင်လိုက်ရာကြံငန်းသမားများကတဲပဲတဲလို့နဲ့ထင်းဟုခက်အုပ်လှုပ်လိုက်ဆိုရင်ပွဲကြနေကြတော့သည်ဒါပေါ့25ပုံသာအမြောက်ဆိုတာ9မိုင်6မိုင်တော့အေးအေးစီစီပြစ်လို့ရတယ်ဘိုးထွန်းလင်းကတနေရာ၌ရဲရွေပြ၏အိုးကျုပ်စရာကြီးပါလားဒါရဲဘော်တွေပဲပြစ်သလားဟုတ်တယ်ဒါပေမဲ့ကျွန်တော်ကပြရမယ့်နေရာကိုတွက်ချက်ပြီးအမိန်ပေးရတယ်လေဘိုးထွန်းလေးကနည်းနည်းတော့ကြွားတံပါသွား၏ငါးမိုင်6မိုင်ဝေးတဲ့တောင်ကပယံဒီနောက်ကိုဘယ်နဲ့လောက်ပြစ်လို့ရတယ်လဲခင်တင်နူထွားကစစ်စစ်ပေါက်ပေါက်မေးမြန်းသေးသည်ဒါလွယ်ပါတယ်တင်ချာတွက်နိုင်ဖို့လိုတာပါပဲဘိုးထွန်းလေးကဤသို့
သူ့လူကိုအမုန်းပြုပြန်ဤဟောဆီမိုင်ကျွန်တော်တို့ဘိုးကြီးကအမြောက်ပြည့်တဲ့နေရာမှာတော့노တူပဲအောက်မှာဓလိစစ်စီရေတုံကဆိုသူ့ပြစ်လိုက်တာ6မိုင်လောက်မှာရှိတဲ့သဘုံဖို့စော်ဖလိုင်းရင်ပုတ်ခေါင်းပုတ်ကိုတက်တက်ကြတာဘောဟုဘိုးလာသူ့ကလည်းဝင်တော်သေးသည်ဘိုးနှဦးနဲ့အမျိုးသမီးနှုတို့တင်မော်ဥပိုင်ပဲ့ပိုင်းတလျှောက်အနံပြားလိုက်ကြည့်ကြပြန်သည်အတန်းကြာမှဘိုးထိုးလင်းရှေ့ဆောင်၍ပဲ့စင်အောင်တက်တက်ရှိအရာရှိိတ်သာအေကံဘတ်သို့လာခဲ့ကြသည်အေကံအပေါက်ရောက်ကမှရှေ့ဆုံးမှဘိုးထိုးလင်းသည်မဝင်သေးပဲဒါဝိုင်ရလက်ဆက်သွေးခန့်ပေါ်နူရဲဟုလော့ကိုချော်ပြီးရှက်ပြနေသည်ဤတို့ပြခြင်းကဘိုးထွန်းလင်းတို့ဂျိုးစိုးဝင်ခြင်းပေသည်ပဲ့စဲထက်မှကြည်နေကြသောရဲဘော်တက်တိုက်မှအမျိုးသမီးကြီးတို့ဧကန်တွင်ရောက်သွားပြီဟုထင်၏သူတို့ပဲ့စင်ထက်မှနေကရွက်ပြင်းကွဲနေသောကြောင့်အောက်ဘက်သို့မမြင်နိုင်ပြီထိုပဲ့စင်ထက်မှခုံပေါက်ဆင်းသက်၍ရွက်ပြင်းမိုးတလျှောက်လိန်ဆင်းလာသောသက္ကလုံများသည်အောက်ဖက်မဏိမွေးတွင်ရက်နေသူလေးဦး၏နာတွင်သို့တလုံးချင်းတလုံးချင်းရှင်ကနေဝင်သွားပေတော့သည်အတန်မှာလုံးဝမမနိုင်သောဝူဝါဤတံပြာစိုးကြီးဖြစ်၏ဟေးကျန်မန်းကန်တတိရှိရင်ငွေ30ကျစ်ထက်လိုက်အဲ့ဒီဟာမအဲ့ဒီဟာအစ်စ်လုံကြီးမရဲရောင်နှုနဲ့လုံကြီးမရဲရောင်နှုနဲ့ဆီယာမရဲ့ညာဘက်တင်ပါမှာမင်းနေရောင်လောက်ရှိတယ်မျက်ကွက်ကြီးရှိတယ်ငါကတိတိကျကျတွေ့လိုက်ရတယ်ကောမင်းဘာပြောချင်သေးလဲညနေပိုင်းရေချိုးတော့တွေ့မှာပဲငါပြောတဲ့ပေးမဲ့မှဖေမဲကြီးပါတယ်ကြံပန်းကိုင်းလဲဘာမှပြောရမလို့ပါဟူဝါလဲထက်ပြောရမလို့ပါအောက်ဘက်ကလေဦးသားလဲဆက်နားထောင်ရမလို့ပါရှင်းလဲပြက်သားလာသည်နောက်မင်းနေပိုင်းအတွင်း၌ပင်မျက်နာတစ်ခုလုံးနီးနေသောဆေးရမနှောင်နှင့်မျက်နာတစ်ခုလုံးညိုပုတ်နေသောအရာရှိတယောက်တို့တင်းမော့မှကံဘတ်သို့ပြန်ထွက်သွားကြလေသည်ဝူဝါနဲ့ကြံမန်းခိုင်တို့လည်းလောင်းချီမထက်နိုင်တော့ထိုနေ့မှစ၍ဆီယာမရိတ်တာ၌မြစ်ပတ်သို့လှည့်နေသောပဒင်းပေါက်များမှအာလုံးပိတ်ထားတော့သည်နောက်သုံးရက်ခန့်အလွန်အင်းလာအတင်းပေါ်ရန်ကုန်ဘက်သို့ဦးလဲခဲ့သည့်တိုင်အောင်ပဒင်းတကားများမှပိတ်မြဲပင်ရှိသေးသည်တင်းပေါ်ရဲပေါ်အာလုံးကရန်ကုန်ပြောင်းရောက်သည့်အထိဝူဝါအားတဒနာဖျက်ရပါမည်လို့ဟုစကားမပြောဘဲတပိတ်မှောက်ခဲ့၏ဘိုးထွန်းလင်းကတော့ဝူဝါအားလေစကားမပြောတော့ဘသူနဲ့မှလည်းစကားမပြောတော့နိုင်လျက်သားပဲနားပါတဲ့ချူချမရဲ့ဟုခြေစင်းနေတော့လေအနာကိုအတက်ဖက်ပြည်ညစ်တော်ဆီယာမများသူရည်စူးအပ်ပါသည်မောင်တော်ကမြဝတီမတ်1959